Viaggi. Ambande kidrane nataha nawinga tamana gadha upodatha dila tamaya sami anugan gadawa dilande tha nibande tutiyambi Bande Titrane Nataha Nawinga Tamanagata Upodatha Dilam Tamaya Sami Anogangadawa Ilandita Nibande Tatiyambi Bande Titrane Nataha Nawinga Tamanagata Upodatha Dilam Tamaya Sami Anogangadawa Ilandita Nibande Yamahavada Mitam Vadita Namo Tathā Bhagavato Arahato Sammā Sambuddhassa. Saint
山前大大片，秘密都已看到文哥，也少难加把戏，没当的哈克迪纳，西达达，达瓦巴纳布迪杜，帕瑞德瓦。Nidhan dhahagadina Nidhan nidhagwa pshita Sita da saipshi Tabha bana budhidu Kadengongdo Adawadu abonai Paredawa Nidhan saigu Puluye Yathabana Sa-a-shita-la, Niharami, Nithai-bha-mi-phaya, Ida-mi-bong-yam, Adha-wa-kaya-yam, Vaha-ho-du, Ida-mi-bdi-lam, Nibba-nata, Pisa-yo, Ho-du, Mama-bong-ya-bha-gam,Nidhaman, Pogunya Bhagam, Nabekawa, Kukita, Mudita, Bawandu, Tikarane, Natarana, Gontombane, Tahadagwa, Nawenga, Tamanagadan, Ingakudane, Jisundon, Udo, Ubondata, Dilan, Turogondo, Di, Kambani, Kambani, Huye,Nerende, Chimondo, Muleshido, Ugo, Dila, Chido, Tamanko, Badila, Teado, Yajigo, Tatu, Kankadawa, Kangamu, Yuyu, Dede, Lili, Mianya, Kayu, Saudi, Jagong, Jiwe, Abamati, Nam, Mimelio, Mapo, Masado, Abamara, Konya, Dri, Teyamche, Tambadita,Nya Sampaya Shinho Charo Mukhedo Dhana Pila Amata Vipadana Sashido Kudo Kaumu Parani Susurogo Adi Adi Kosi Konga Pipi Soho Choza Pipi Jenga Nita Inja Gonglo Hello, Abba Malina.ตัมปาติธาอะไรเนี่ยสอนเดียวกันแล้วนะโกโลอัปปมาราตติติยาเนี่ยมีอะไรกันอีกหรือไม่ก็ล่ะเฮ้อัปปมาราตติติยาเนี่ยกูเส้นอ่ะกูบาติลาปีเลยนะอันนั้นบาเลยกูบาติลากูบาติลาสุดละกูเส้นดูเมตตาปัญญาเชิงบาวนาเด็กกูบาวนาเนาะแต่ช่วงกูบาติลาอุ้มสาวติกองูรูดีรูปเยอะจังมโหบาวเนาะเอาเส้นดูอีกหรือเปล่าดีตรงนั้นเลยชีบีลากูบาติลาเนาะดาวิเมกูมาติลาสัมเมตตาสุราจารอุเซนโดสาวติยาเราบุกปวามยาพาลอยาเลยถ้าเราอุเซนก็ปีเคเลยปีลามาเมตตาดาเกตินาสีดาดาตาบาบานาบุเนตาบาบานาบุเดดุพระเจ้าวายาทาบาลันวิหารามีตรวารุอปอมาเมตตาปูบิโรเมตตาพิจารวิโรสานังกรณีทายบาลเนพยาลูเอริโรทายดีเคเลยพอยลาบยาเฮ้อะไรนะชื่อว่าวิปัสสนาเนี่ยจ้านะตีลาปีนี่ละกูว่าตีลาสามามันชี้ได้ยินเนี่ยกูพันตีลาปีเรื่อยสุดเดียวดีรู้ไหมวิปัสสนาอุเซนโอเนี่ยแต่แม้ดีรู้กันน้ำมันเลยมันเจือจางเพราะมันละอุเซนโอเป็นไรด่ากันเมตตาปวารุตังเป็นไรด่าปาปวารุตังเป็นไรด่าเอ้ที่ชิบาอุโกตีลามาเวเมตตาทูปวามยามีนี่ด่าวเวกูว่าตีลาลูดีรู้มีอยู่วินัยยศเดียร์หัวใจยินเนี่ยสอดียาหัวใจเดียร์ละน่าเลยมึงละอุเซนโอ เฮ้อะไรสิโลกาโรวิปัสสุริยาโรชีวิตจาระเพราะอะไรก็มาดูนี่กูเลี้ยววิปัสสัญญาเนี่ยกูเลี้ยวตัวเบาวิปัสสุริยาเพราะว่าวิปัสสุริยาเนี่ยโอ้ตัวจำมาบ่เนาะวิปัสสุริยาไม่ตัวจำมาบ่กูเรื่องมาแต่ตอนนี้ดีละจ้าเลยนั่นเป็นจีนเนี่ยอุจิโนไม่พูดเสียเลยจีนเพราะอะไรจำไม่ได้ไงพี่เอเชียเราอีกเจ้าคณะคณะมีอะไรมาเส้นจามาอุจิโนเลี้ยพีเรียเลยเนาะอุดิยาเนี่ยเป็นอารมณ์ที่ดีอุจิโนเจ้าจ้าเลยไม่พูดเสียเลยจ้า
ဝိပန္နနဲ့ကဲ့ရတာနဲ့ကိုကွဲဖို့လိုတယ်တခါကြီးမှာဝိပန္နနဲ့ဘာနဲ့ကွဲဖို့လိုလဲအေးဟုတ်တယ်ကဲ့ရတယ်ဆိုတာကဘယ်လိုပြောရမလဲသူတစ်ပါးရဲ့ဟိုကောင်းတာတွေဆိုးတာတွေကိုမကြည့်တော့ဘဲနဲ့ဘုံတရင်ကျွမ်းနှံ့အောင်ဟုတ်တာတွေရောမဟုတ်တာတွေရောကိုပိုချက်တွင်ပြီးတော့ပြောဆိုတာနော်အဲ့ဒါကဲ့ရတယ်လို့ခေါ်တယ်ဟုတ်ပြီလားတဏှာနဲ့ဘုံသိက္ခာကြောက်တာလို့ထားပါတော့ဝိပန္နနဲ့ဆိုတာအဲ့လိုမဟုတ်ဘူးတခါကြီးမှာနော်ဝိပန်းနဲ့ဆိုတာအကောင်းအဆိုးတွေအမှားအမှန်တွေပဲခြောက်ကြပါလိမ့်တာအကောင်းအဆိုးတွေကကောင်းတာတွေကိုလိုက်နာဖို့အမှားအမှန်တွေကအမှန်တရားတွေကိုဒိဋ္ဌာန်ကြီးကြီးပြီးတော့ကျင့်သုံးဖို့တိုက်တော်ပါအာမှန်တဲ့မှားတဲ့တရားတွေပေါ့အဆိုးတရားတွေကိုကြောက်တော့မလိုက်နာဘူးမကျင့်သုံးဘူးခွဲခြားပြလိုက်တာအဲ့လိုအကောင်းအဆိုးအမှားအမှန်တွေကိုခွဲခြားပြလိုက်တာအဲ့ဒါဝိပန်းပါပဲသဘောပေါက်လားယောအဲ့လိုဝိပန်းလာနဲ့ကဲ့ရတဲ့ကွဲဖို့လိုတယ်နော်ယနေ့ခေတ်ကတော့ဟုတ်ဟုတ်ရစီမဟုတ်တော့စီသူတစ်ပါးရဲ့အကြောင်းအရာကိုကောင်းစွာမသိဘဲနဲ့ဟိုဝိပန်နဲ့လို့တော့နည်းနည်းတက်တော်လည်းပဲကဲ့ရမှုသဘောမျိုးတွေပါသွားတာတွေကညာနေတယ်လို့ဥစဉ်ကခံစားမိတယ်ပေါ့နော်အဲဟိုမိုင်းပိုးဆရာတော်ကြီးဟာပြောမှဆိုရင်သူကထေရဝါဒပဲဆရာတော်ကဘာပဲလဲထေရဝါဒပဲဒါအားလုံးသိအောင်နော်ဆရာတော်ကြီးရဲ့အကြောင်းကိုသိအောင်ပြောကြတယ်ဥစဉ်မှာရှမ်းပြည်နယ်ကတပည့်တွေတပါးရှိပါတယ်ငယ်စဉ်တည်းကနေဥစဉ်စီရောက်လာစာချဘုန်းကြီးတို့ဖြစ်ခဲ့ပါလေချောင်းမှာသူပြောပြဘူးလားမိုင်းမိုးဆရာတို့ချောင်းနေနော်တက္ကမကြီးတို့ဒကာရွှေတိအောင်ဥစဉ်ပြန်ပြောပြမှာဒါလည်းယနေ့ခေတ်မှာနည်းနည်းကြော်နေလို့ဥစဉ်ကတိအောင်မေးခွန်းနေရတယ်ခဏခဏမေးလာလို့ဥစဉ်နဲ့ပါဇက်ညောင်းနေရေးရတာလေပါဇက်လက်ညောင်းတာပေါ့နော်ဒါကြောင့်တိအောင်ပြောပြနိုင်တယ်ဝိပန်မှုကဲ့ရမှုကိုဖွဲ့ဖို့ရတယ်မိုင်းမိုးဆရာတို့ကငယ်ရစဉ်ကလေးလေးဘဝတည်းရနေသူကကိုရင်ဘဝနေရတယ်သူကဒီငငယ်တွေရနေကိုရင်ဘိုးခဲ့တယ်ဒီစတုံးနဲ့အရွယ်လောက်မှာပဲသူကပြောမယ်ဆိုရင်တရားကြီးကြည့်နေပြီအိုင်ဖုန်းကိုယူပေးရနော်ကိုရင်လေးကသူကဒီဆုံးတော့သူစာသင်တယ်စာသင်ပြီးနောက်စာမသင်လို့ဘူးနောက်စာတော့ပေါင်းရအောင်မသင်ခဲ့ရဘူးတော့စာပေလေးနည်းငယ်လေးနဲ့စာသင်ခဲ့ရတော့သူ့မှာသာသနာနဲ့ပတ်သက်တဲ့အသိဉာဏ်တွေတော့ဟိုပြည့်ပြည့်စုံစုံတရားခဲ့ဘူးပေါ့နော်ဒါကြောင့်ကိုရင်ဘဝမှာပဲတရားကြီးကျင့်တယ်တော်တယ်မာလေးတရားကြီးလိုက်ဆိုင်တယ်တုတ်တန်ကြီးဘာတွေမာလေးသူလိုက်ကျင့်နေ16နှစ်အရွယ်လောက်မှာလေးနော်ဒီလိုနဲ့သူတရားတွေကြင်ကြံခဲ့အောင်နောက်တော့လည်းသူကယဟန်ခံလာတဲ့ထေရဝါဒမှာပါနော်တန်ခါပေါင်း30ချောင်းလောက်နေပဲသူထေရဝါဒယဟန်အစ်စ်ဖြစ်တဲ့အကြောင်းဥစဉ်သိစေခြင်းလို့သူအထုပ်ပတိကိုပြောပြလာနော်အဲ့ဒါကြောင့်မို့သူကယဟန်ဖြစ်လာတဲ့ထေရဝါဒပါပဲဘာပဲလဲဒီကမိုင်းလို့ဒါကြောင့်မိုင်းမိုးစီအရတို့ကယတိလာမာယာနာလာတချို့ကလည်းယတိလို့ပြောတာတော့နည်းနည်းလေးဟိုပုံလုံပြီးတော့ပြောလိုက်တာပေါ့အကျေတော့သိပါတယ်သူတို့ဒီနော်ဒါပေမဲ့လည်းယတိလည်းမဟုတ်ပါဘူးမိုင်းမိုးစီအရတို့ကြီးနော်ယတိလည်းမဟုတ်ဘူးမဟာယာနလည်းမဟုတ်ဘူးထေရဝါဒပါသို့တော်လည်းဒီဆရာတော်လေးကငငယ်တော်ကငါနဲ့ပြောမယ်ဆိုရင်ပရိယတ်တိကိုကောင်းစွာမသင်ကြားခဲ့ရဘူးနော်ပရိယတ်တိကိုမသင်ရဘူးဆိုရင်ဦးဇင်းတို့သာသနာတော်မှာစစ်မှန်တဲ့လမ်းစဉ်ဦးဇင်းတို့ရဲ့ဒီသာသနာတော်မှာဝီနိပိဒကတ်တွေရှိပါတယ်ဝီနိပိဒကတ်တွေဟာသာသနာတော်ရဲ့အသက်သွေးဆုံးဖြစ်တယ်ဝီနိကိုကောင်းစွာဆရာထံမှာမသင်ယူမကျင့်သုံးတတ်ဘူးဆိုရင်သာသနာတော်မှာအသက်ကြီးလာတဲ့ခါကျရင်အများအဖြစ်ကတော့နေနေလို့ဆိုရင်ချွတ်ညံ့တယ်လို့ရှိတတ်ပါတယ်။ဟုတ်ပြီလား။တချို့ကဝီနည်းသင်တာအောင်စာပြသင်တာတော့ဝဲရည်ယူတာတော့ဝီနည်းကိုကောင်းကောင်းစွာမကျင့်တဲ့ယဟန်တွေလည်းညွှန်ပါပြပါအများကြီးရှိတယ်။အဲတော့မိုင်းမိုးဆရာတို့လည်းစာပြကိုအများကြီးမသင်ခဲ့ရတဲ့ဒီဆရာတို့ကဘာအနေနဲ့ချွတ်ချော်တာမျိုးတွေကဒါရှိတာလဲလူတိုင်းမှာအားနည်းချက်ဆိုတာရှိတယ်။ဟုတ်ပြီလားဦးဇင်းပြောချင်တာ။အဲအခုဦးဇင်းပြောချင်တာကမိုင်းမိုးဆရာတို့ကြီးကအဲ့လိုငင်းငယ်ရေရေနဲ့သူကတရားပတ်လို့လည်းကျင့်တယ်အကျင့်ရင်းနဲ့ဒီတော်ထဲမှာလည်းကျင့်ရကျစားတဲ့အခုဒီမှာတရားတွေအားထုတ်ရဲအများကြီးဆရာတော်အတိအကျပဲစားတယ်တတ်တတ်လို့စားတော့နော်အဲတတိတွေစားတာများတယ်အတိအကျတွေစားတာများတယ်ယနေ့ချိန်ခဲ့ဆရာတော်အတိအကျတွေပဲစားပါတော့နော်ဒါကတော့သူကျင့်ကျင့်နဲ့သူ့ရဲ့မေတ္တာအားကောင်းအောင်တတ်တတ်လို့စားတာမျိုးတွေမရှိတော့တတ်တတ်လို့တော့မရှိဘူးနော်အတိအကျစားတာမျိုးကအပြစ်တင်ပြအောင်မရှိပါဘူးဒီတတ်တတ်လို့စားတာအကျင့်တစ်ခုနေနဲ့နိဗ္ဗာန်ရောက်ကြအောင်အကျင့်နေနဲ့ကျင့်လို့ဒါမိစ္ဆာဖြစ်တာဖြစ်တယ်မှားရနေအကျင့်နေဖြစ်တယ်တတလို့ဆိုတာဘုရားဟောမှာမရှိပါဘူးเนาะအရှင်ဒီဝရတ်ကြီးတောင်းခံခဲ့တဲ့အထက်မှာအသားနာတွေမစားဖို့အရှင်ဒီဝရတ်ကြီးတောင်းပန်ခဲ့ပြီးဘုရားအရှင်ဖယ်ချခဲ့ပါတယ်စားလို့လူတွေစားအစွန်းသုံးပါလွတ်တဲ့အသားကိုစားမိမိကြောင့်သူတပါးကိုမထိခိုက်စေနဲ့အဓိကမိမိကြောင့်ဘုသူ့ကိုမထိခိုက်စေနဲ့အေးမြန်မာနိုင်ငံမှာမိမိတယောဂါကြောင့်မိမိရဲ့ကာယကံဝစီကံတယောဂါတွေကြောင့်တတော်ပါလိပြည်ကြီးပျက်စီးနေကြတာတိုင်းပြည်ကလည်းကွယ်ဖို့ပဲမှန်ဟုတ်ပြီနော်ဒါကြောင့်မို့တတလို့စားတာမစားတာဗရဏမကြောက်ဘူးเนาะအဓိကကမိမိကြောင့်လောဘတွေဘာမဖြစ်စေနဲ့မထိခိုက်စေနဲ့အဲ့ဒါအရေးကြီးတယ်မိမိတို့ရဲ့ကာယကံကိုစောင့်စီရမယ်မိမိတို့ရဲ့ဝစီကံတွေကိုစောင့်စီရမယ်ယနေ့ဒီပုဂ္ဂိုလ်ကစောင့်နေကြတဲ့ဥစဉ်တကမှမာဒီအားလုံးက
เมตตาก็อธุดิบก็ตรัสว่าอารมณ์ก็ตรัสว่าดิจำมาฉันตาสิเมตตาเนี่ยเนี่ยพอรู้บาดิเอาล่ะทีนี้มันน้องแกเมตตาเนี่ยอะไรอีจีบาเนาะกายแกเมตตาได้ชื่ออย่างเลยสิอีกแกเมตตาได้ชื่ออย่างมันน้องแกเมตตาได้ชื่ออย่างเนาะอาจารย์ไม่รู้เสียรู้จริงๆเอ้ยหลุดตัวเมตตาอาจีอ่อนลงอติยะนี่สาเรื่องอุเซนอยู่สบายอะเนี่ยตัวก็ต้องเราเนี่ยๆหาเลยเว้ยเมตตาปွားได้เนี่ยมันปูพี่แล้วอ้าก้องอ๋อสุบี้แล้ว ที่อธิยศสารภาพนั่นตัดตัดลงมาสิบาคุณจะรู้มหาการได้ยินเสียรู้จริงหรือเลยอธิยศคุณเอาไปมันจะก็สารภาพเลยเราพอเอาตัวอย่างที่เสียรู้จริงหรือไม่อธิยศที่เป็นสารภาพยันนี้พอเอาตัวอย่างมาเลยเว้ยอธิยศที่เป็นสารภาพเนี่ยว่าบางทีเราเลยสุดตัดตัดลงมาหอบเนาะตัดตัดลงอาจจะมาหอบตัดตัดลงอาจจะหายไปยาวเลยกูดูดูเลยสุดหอบไม่สามารถจีบได้จีบไม่ได้อาจจะก็อธิยศสารเลยสุดเพราะเสียรู้พยายามจีบก็บางอย่างสารเลยสุด เมตตาบุรีขามาเลยปูมีรอกกองมองเลยจะคู่ปานจะเป็นกองปามาวะเนาะอาจารย์ก็รอพ่อเสียรอพยายามจีรอตัดตัดลูกสาวเลยตีก็สาวเลยสุดละก็ถ้าเจ้าเลยอาจารย์ก็ช่องเลยสุดละก็พยายามแต่ยานเลยก็มาจีรอเนาะก็จีรอพยายามแต่ยานเลยดีพยายามแต่จีรอจะตายตันยังไม่ว่าตายตีนยังไม่เลยถ้าก็จะจำดีมีรอตีจีจะสีรู้สึกวินิจฉัยยาววินิจฉัยกูจะจีมารอเลยดีเสียรอจีรอ ไปรู้เจ้าว่าไหมตอนนี้อาจจะอาจีเลยเพราะเสียรู้วินิจฉัยปัตตานีตอนนี้อาจีวินิจฉัยกุศลจีมาเลยถูกโยงจีนพิจิตรแต่เจ้าอุปภาวตัวอย่างเหตุใดมาอันนี้อาจีบอกเสียรู้ที่กับอธิยกุศลสามสิบเจ็ดอาตางาอุปสามสิบเจ็ดแต่ไม่น้องล้มมาสาวสาดเอาไปคุณจะลงเงินเยอะลงมาเลยสายเอาไปเอาตัวอย่างนี้เองนะเราเนี่ยมือชีบเอาแต่ว่าเราไม่ดูมาตะการีเพราะนั้นแต่คุณจะรู้ยุคุศลจีกองสองอยู่ตุ๊กตาเราไม่รู้ลาล้านแล้วเนาะ เสียเราอย่างเมตตาอย่างจิตตั้งใจจะอาชุดเลยคำอาชีพของเราเนาะอาศัยจะการมาดีตั้งแต่กูเนาะดามเมตตาสิบนามเมตตาเนาะดามยุ่งเรื่องอื่นเราสาเกียบไปเพราะฉะนั้นก็พอตัวอย่างสมยาวบ่าวูดเนาะอธิยศกูดาบรานาสาบารีอาจารย์ในตัวอาตางาโก้ชาวไข่บ่าวเสียเราจีอ่ะเอาไปเนาะดาวตีองเจ้าเราตัดตลกมาตัดตลกหอบบ่าวเนาะตัดตลกสุดตังกูดูยาเร่ในแม่ยองจังลูกยูซานีไม่สาบดีเดาลูกเด็กอายุมะพาลูกมะ อาจารย์ก็ตัดตัวสาจริงจังกูดูเลยมาดูบ่าวอากูดูเลยมาพิบ่าวเนาะอาจารย์ก็มีนิสัยเลยโลบะตนาอุเปตติโลเนาะสาในกูจะปักเขียจ่าเรือดูดูดูดามาสิเช่นเจนี่ไม่รู้เสียรู้จริงอาทิตย์ก็สาเลยสิละตุสาจริงหรือสาละตุเนตตาหรือสาละบางมาพิจารณามาชีบ่าวตอนนี้ปัตตาวิบันสิอาไม่ชีบุสาบ่าวสาในเงี้ยมีสามาสาในเงี้ยมีเลยอาตางาสาบ่าวตัวโตเลยจะมาอยู่ในยองสาบมีอาตางาเราจะเอาคิวดีโลแต่เราไม่ตีจีจะสีดำเลยเราไม่พิบ่าวสิเนี่ยโอเ
ဒီကတော့ရရရဖြစ်တဲ့အကြောင်းအရင်းသူရထုတ်ကတူဖတ်ဖို့လေဦးစင်းရဲ့တကြည်လေးစံကြည်ကစာချပုံကြီးလေးဦးစင်းကျောင်းမှာနှစ်ပေါင်းများစွာနေခဲ့ပါတယ်သူလည်းပြောပြပါတယ်နော်အဲငယ်ငယ်တုန်းကလည်းတိုးလိုက်မှာပဲသူကတရားကြီးကျင့်ခဲ့ရူရီယာတို့လောအဲထိုင်းတို့ပေါ့နော်သူရောက်တယ်ရူရီယာထိုင်းနိုင်ငံရောက်တိုင်းဂူရီမှာလည်းကျင့်ကျင့်ခဲ့ပါတယ်နာမည်ကျော်သွားတော့ဦးစင်းတို့ဒီဘုရားခုနှစ်ရ
ဦးဇင်ပြောနေတာဒါဘဝုဒ္ဓပြောပြနေတာဘဝုဒ္ဓရှိအောင်ပြောပြနေတာလူတရားကိုဝေဖန်တော့မယ်ဆိုဘယ်လိုလဲဆိုတည်ဒီလိုနဲ့မေတ္တာတွေစည်းပြန်ရင်းနဲ့သူ့ရဲ့ဉာဏ်သူ့ရဲ့စိတ်ထဲမှာပေါ်လာမှာပေါ့ဒီကလေးတွေနောက်လည်းကြော်ရင်လွတ်မယ်ဆိုတာတကယ်တမ်းလွတ်လာပါဘူးဒါကြောင့်ပို့ပြီးတော့ကဘာကျော်ခဲ့ပါလိမ့်မယ်ငုံစရာလည်းနည်းနည်းကြီးပါငယ်တုန်းကနေကိုသူကပေါ်လွင်နေပါပြီတက္ကသိုလ်မှာအရင်ကြည့်နေပါဘာကြောင့်နည်းနည်းဘာကြောင့်ကြည့်လဲဆိုအချက်ကောင်းလို့ကြည့်လို့လားဘာကောင်းလို့ကြည့်လို့လားအချက်မရှိတဲ့ပုံကိုဘယ်သူမှမကြည့်ဘူးเนาะဒါဦးဇင်းကောင်ကအသေးစိတ်ပြန်ဖွဲပြမှာเนาะအဲ့လိုဆရာတော်ကဘာဖြစ်လို့လဲသူတော်ကောင်းမကြည့်ဘူးသူကြည့်နေတယ်သူမှတရားကြည့်နေဆိုသူတော်ကောင်းမဟုတ်လားဗျာသူတော်ကောင်းမကြည့်ကြည့်နေသူမေတ္တာပွားတယ်ဂုဏ်တော်ပွားတယ်အထုပါတယ်ရှိတယ်ဆရာတော်ကသူ့ရဲ့တရားတွေမှာလေ့လာကြည့်ရင်သူကမေတ္တာကိုအထူးကဟောပြီးမေတ္တာပွားတာများမယ်ဒါဦးဇင်းသုံးသပ်တယ်အခုသူအောင်းနေတာလည်းမေတ္တာကြီးရှိမြဲဗုဒ္ဓဘုဒ္ဓတိဘာဝနာကြီးပွားနေမယ်ဆရာတော်ကသုတ္ထပန်တယ်လို့လည်းဦးဇင်းသိရပါတယ်เนาะအဲ့ဟုတ်ပြီနောက်ထပ်သူက32ခုတာတာတွေကေတံတော်မှာနခဒန္တာဆိုတာဦးဇင်းသိလိုက်တယ်သူကိုရင်ဘွားတွေအရှင်ကျင့်ဖို့တင်ခဲ့ဘူးလေရှင်ကျင့်ဖို့တင်ခဲ့ပြီးတော့အဲ့မှာသူနောက်ပိုင်းဆောင်ဝဲမဖြစ်ဘူးဒီလောက်နည်းနည်းပပလေးတင်ခဲ့ပြီးတော့ရှင်ကျင့်ဖို့လေးတင်တော့သူသိလိုက်တယ်အဲ့မှာဦးဇင်းတို့32ခုတာတာဆိုတာဦးဇင်းတို့ရေရနာကိုရင်မှာဟိုရှင်ကျင့်ဖို့မှာပါတယ်ရုပ်ကိုရှင်ကျင့်ဖို့မဟာကန္နာရဲ့ဆရာတော်ကြီးရေးထားတယ်ဦးဇင်းတို့လည်းဒီမှာကလေးတွေတင်ပေးရပါဘူးဒါကြောင့်ငငယ်လေးကလည်းသူချက်ခဲ့တယ်ဦးဇင်းတို့လည်းချက်ခိုင်းတယ်ကိုဒါကြောင့်မို့သူရတဲ့ကမှချမ်းလို့သူရွတ်ဆိုပြီးတော့ပွားများမှာဒါလည်းမှာပဲဦးဇင်းတို့ဝိတ္တိမတ်အထာကလာမှာဒီ32ခုထာတာကမ္မထာနေရှိတယ်အတုပကမ္မထာနေရှိတယ်ကုထာတာကမ္မထာနေရှိတယ်
အဲ့ဒီခုနကကမ္မထာနေမစရာတော့ကေနာလောမနှခါတွေသူတကားတွေကိုလည်းတိုင်ပြီးတော့ဒီဥစဉ်ဖတ်ဖို့ပါတယ်ဒါကြောင့်မစရာတော့ဟာအတုပါကမ္မထာနေရှုတယ်လို့ဥစဉ်သုံးတတ်ရပါတယ်နော်ပြီးတော့မေတ္တာကမ္မထာနေစိတ်ထမ်းတယ်လို့ဥစဉ်သုံးတတ်ပါတယ်ဒါသူရဲ့ကမ္မထာနေလက်ကံကမ္မထာနေဝိပဿနာဆိုတာကဥစဉ်တို့ပြောမှာတော့မမြင်နိုင်ဘူးဝိပဿနာအစစ်ဆိုတာဖြစ်ဖို့လည်းမလွယ်ပါဘူးကျန်နေခ
င်းပြီးတော့ရှုနေကြတဲ့အဘောပဲရှိသေးပါတယ်တကယ်အစဉ်မြင့်တဲ့ဝိပဿနာဆိုတာယုတ်တမနန္ဒမယုတ်ပရမနံပရမတွေကိုကောင်းစွာနော်ထိုးထွင်းပြီးသိပြီးမှဒီယုတ်နံတို့ရဲ့အနိစ္စဒုက္ခအနတ္တကိုရှုတာဝိပဿနာအစဉ်လို့ခေါ်ပါတယ်နော်ဒါကြောင့်မို့ဒီအစဉ်ရောက်လာမရောက်ဆိုတာဥစဉ်လို့မသိပါဘူးနော်အဲ့ဒီအစဉ်ကတော့ညင်သွားပါပြီနော်ဒါဒါရီပြီးဖို့ဆိုတာလည်းတော်တော်လေးကြိုးစားအထောက်ရမယ်ယုတ်တွေကိုကောင်းစွာကြည်ပူစွာရှုနိုင်ရမယ်ယုတ်မို့ယုတ်ကမ္မထာတွေကိုကောင်းစွာသိသိနိုင်ရမယ်ယုတ်နန္တရားတွေကိုကောင်းစွာသိသိနိုင်ရမယ်ယုတ်နန္တို့ရဲ့အကြောင်းအကျိုးပြည့်စုံသမုတ်တွေကိုကောင်းစွာရှုမြင်နိုင်ပြီးမှနောက်ဆုံးမှာဝိပဿနာရှုရတာပါဟုတ်ပြီထားလားဒါတွေဥစဉ်မပြောလို့ဘုမိုင်းပုံစရာတွေကျင့်နေတယ်ကျင့်စင်ဟာထေရဝါဒကျင့်စင်လားဆိုရင်သူရှုနေတဲ့မေတ္တာကမ္မထာတွေဟာထေရဝါဒဖြစ်မယ်ဗုဒ္ဓံလုံးတိတိယာလည်းထေရဝါဒဖြစ်တယ်အတုကကမ္မထာတွေလည်းထေရဝါဒဖြစ်တယ်ဆိုတော့ဥစဉ်ပြောရပါတယ်နော်ဒါပေမဲ့သူ့ကိုဝေဖန်စရာဆိုလို့ဥစဉ်တို့မှာဘာမှရှိတယ်ဆိုယနေ့ဝေဖန်နေဆရာတော်ကြီးကယတနဲ့တူတယ်ခင်ဗျာမဟာယာနလားဟုတ်တယ်ဆရာတော်ရဲ့အသွင်အမြင်ကပြောမယ်ဆိုရင်ဥစဉ်တို့ထေရဝါဒနဲ့ကြည့်မယ်ဆိုရင်တော့တိတ်ပြီးမသိတော့တာကဥစဉ်တွေ့ရပါတယ်။ဘာဖြစ်လို့ခေါင်းကြီးစောင်းနေတာထေရဝါဒမှာစောင်းရပါလဲ။ဒီခေါင်းစောင်းတဲ့အလုပ်ကဥစဉ်တို့ထေရဝါဒမှာမရှိတဲ့အတွက်ခေါင်းစောင်းချင်းဆရာတော်ခေါင်းစောင်းနေတာတော့ထေရဝါဒအယူနဲ့လုံးဝဆန့်ကျင်နေပြန်နောင်လာနောက်သားဥစဉ်ငယ်လေးများအတူမကျက်တော့သိမှာပါ။ဒါတော့ထဲပါပဲ။ဆရာတော်ချင်းနဲ့မေတ္တာကမ္မထာကြီးများများချင်းစီချင်းပါဆရာတော်ချင်းရဲ့ဗုဒ္ဓဘာသာတတိယညံညံပွားစေခြင်းပါဆရာတော်ချင်းရဲ့အတုပကမ္မထာနဲ့ညံညံရှုစေခြင်းပါဒါတို့အတုယူစေခြင်းပါအတုမယူရမှာကဆရာတော်ယဉ်ကြီးစီးနေတယ်ယဉ်ကြီးစီးပြီးတွေ့တဲ့ပုံတွေဓာတ်ရအတုမြင်နေမြင်ကြီးစီးနေတဲ့ပုံတွေတွေ့တဲ့ဓာတ်ရလုံးဝမစီးရအောင်ထေရဝါဒမှာမြင်စီးခွင့်မရှိဘူးတသိစံစီးခွင့်မရှိပါဘူးနော်ဂီလာနာတော့စီးခွင့်မရှိပါဘူးအချို့ကဂီလာနာဆိုအကြောင်းပြရင်ဒါတို့လုံးဝအတုမယူဘူးဥစဉ်ကတိုက်တွန်းနေခေါင်းဆောင်တာတွေမလုပ်ပါနဲ့ကြောင်ကြောင်လက်လက်ကြီးတွေဟိုအဝတ်ကြီးတွေပေါ့ဒါမျိုးတင်ငန်းရောက်ပုံပါလေဒါလေးလည်းမဟုတ်ပါနဲ့ဒါထေရဝါဒနန်းစီဖို့အတွက်ဒါလေးကိုတော့ဆောင်ကျင်ဖို့ဥစဉ်ကတိုက်တွန်းနေတာဥစဉ်တို့ရဲ့ကြီးငယ်ရဟန်းငယ်လေးတွေအတွက်အတူတူမှမှာဘူးဥစဉ်ကပြောပါတယ်နော်အဲကြောင့်ဥစဉ်ပြောနေတာဆရာတော်ကြီးကိုဝေခံပြနေတာပါဆရာတော်ကြီးရဲ့ကောင်းတဲ့အချက်ကတော်တဲ့တောင်းတဲ့မှာကျင့်နေတာသူတို့စီကျင့်နေဖြစ်တော့ကျင့်တင်ပါလေနော်ကျင့်တင်ပါလေခုနကမေတ္တာကမ္မထာနေများများပွားစေခြင်းပါလေဗုဒ္ဓလူသတိတွေပွားစေခြင်းပါလေအတူတူပါလေရှုစေခြင်းပါလေဒီဟာနိဗ္ဗာန်ရောက်ကြောင်းအချက်များစီဖြစ်ပါလေအမှားအယွင်းနဲ့အချက်ကတော့ခုနပြောသလိုငငယ်ရရနဲ့တောထွက်နေတယ်ယဟန်ဘုရားဦးဇင်းတို့သာသနာတော်မှာကိုရင်နေရာလဲဆရာလုပ်ပြီးမနေရပါဘူးနော်ယဟန်တော်တွေကလည်းဆရာလုပ်ပြီးနေဖြစ်မရှိပါဘူးအနည်းဆုံး9ဝ9နှစ်တိုင်တာ9ဝတိုင်တာဆရာချေလို့ရင်းမှာဝီနီပြည့်ရက်ကတည်းကကောင်းစွာတင်စားရပါတယ်သင်ယူရပါတယ်ဝီနီတွေကောင်းစွာနားလည်ပြီးမှဦးဇင်းတို့ကမ္မထမ်းနေပြီးတောထွက်ရပါတယ်ဒါအနည်းဆုံးမိတိယဟန်ပုဂ္ဂိုလ်မဆိုသာသနာတော်မှာရောက်လာပြီးဆိုရင်ဆရာကြီးတို့ရင်းမှာ9နှစ်9ဝနိုင်တယ်မိနီပြီးတဲ့ကတည်းကတင်ချားချင်းကမ္မထာနေပြီးယူပြီးမှသာလေတောထွက်ရပါလေအဲအဲ့ဒါမျိုးတော့သဘောပေါက်လို့လေဒါကြောင့်ယနေ့ကတောထွက်နေကြတဲ့မြန်မာပြည်မှာတော်တော်များများပါနော်တောထွက်နေကြတယ်ဝါတော်မပြည့်ပဲနဲ့ထွက်နေကြနာမည်ကြီးဆရာတော်တွေထဲမှာလေပါပါလေးနဲ့နောက်နာမည်ကြီးဆရာတော်တော်မှရှိပါသေးတယ်ဥစဉ်အဲ့ဒါတော့မဝေခံတော့ပါဘူးဥစဉ်မမေးဘူးမေးနေတဲ့ဆရာတော်အကြောင်းကိုဥစဉ်ကရှင်းတတ်နေခြင်းဖြစ်တယ်မေးလာမယ်ဆိုတော့ဥစဉ်တို့ရှင်းပြဖို့အရှင်သက်ရှိပါနော်ဒါကြောင့်ညံဘွားမှာငါးဝမပြည့်တော့တော်တော်ကိုမရှိဘူးဆိုတော့ဒီငယ်လေးများအားလုံးသိစေချင်ပါတယ်ဒီကနေဦးစင်ကပြောပါတော့နော်အနည်းဆုံးဒီလိုလို့ကတော်ထွက်ခြင်းနဲ့ဆရာတော်ကြီးတွေကိုအားကျတယ်ဆိုရင်မိမိတို့ကိုယ်တိုင်ပရိယတ်တိကိုသင်ပါလို့တိုက်တွန်းပါတယ်စာမတင်တဲ့အဖြစ်တွေကအများကြီးဖြစ်လာနိုင်ပါတယ်ဝိနည်းမသိတဲ့အဖြစ်တွေကသာသနာတော်မှာအမတန်ကိုရုပ်ဆုံးမှုအကြီးတန်းမှုတွေဒီဖြစ်လာနိုင်ပါတယ်ဒါကြောင့်မို့ပရိယတ်တိကိုဖရာရဲ့တရားတော်မှန်ရင်သင်တတ်ပါမယ်မသင်လို့မရပါဘူးဒီစာသင်လေးဆိုတာသင်ရမှာသင်ရင်ချင်းတင်ရင်ချင်းတော့ရတဲ့သာသနာဖြစ်တယ်။ပရိယတိတတ်တဲ့သာသနာတော်ယေရှုမထီတတ်နိုင်ပါဘူး။ပฏิပတ်တတ်တဲ့သာသနာတော်ယေရှုမထီတတ်နိုင်ပါဘူး။ပရိယတ်ကိုကောင်းစွာသင်ကြားခြင်းဖြင့်အဲ့ဒီသင်လိုက်တဲ့ပရိယတ်တိုင်ချင်းချင်းအထုံးမှသာလေဒီသာသနာတော်ကအကျင့်မှန်ပြီးတော့နော်အားလုံးအကျိုးစီးပွားဖြစ်ထွန်းခြင်းဖြစ်ပါတယ်။ဒါတို့သဘောပေါက်စေချင်ပါတယ်။ဒါဥပမာမိုင်းကုန်းစရာတော်လေးနဲ့ဆက်ပြီးတော့တခါယူရုံမိုင်းယူလည်းပြီးအောင်နိုင်ဖို့ကဤတော်လေးတွေလည်းအတုလိုက်မှမှားပဲနဲ့နော်။ယူတဲ့နဲ့အကောင်းမွန်တဲ့ဒိဋ္ဌာနုပ္ပတိဆိုယူမကောင်းမွန်တဲ့ထေရဝါဒနန်းစင်နဲ့မကန့်ညီတဲ့ဝိနည်းနဲ့မကန့်ညီတဲ့ဟိုနာဇဝင်ရှင်ထားတာတွေကလည်းထားခွင့်မရှိပါဘူးနော်ထားခွင့်မရှိပါဘူးဘူထဲမှာပဲနေနေဘာမှပဲနေနေယဟန်မှန်ရင်စံပင်ကိုလက်နှစ်တက်နဲ့အရှိဆုံးထားခွင့်ရှိပါဘူးလက်နှစ်တက်နော်နှစ်လအောင်လက်နှစ်တက်ရောက်ရမယ်လို့ဦးဇင်းတို့ဆုတော်ပါဠိတော်အထာကရာမှာပြောထားခြင်းဖြစ်တယ်ဒ
ဒါကြောင့်မို့ဖခင်မြတ်စွာဘုရားမိတ်တော်ကိုခဲ့တဲ့အတိုင်းယဟန်မှန်ဖခင်ရဲ့ဝိနည်းကိုချင့်မြတ်လို့တဲ့ဖခင်သားတော်မှန်ရင်မိတိအကြောင်းကြောင့်ဆက်ပြီးရှင်းထားဖို့ရှိပါဒါလည်းအတိအမှန်မှားဘူးဦးဇင်းတို့ကပြောပါတယ်เนาะဒါကြောင့်မို့လိုင်းနာကျင့်သုံးရမှာဖခင်ရဲ့ဝိနည်းရတာနာတော်ရဲ့တတ်သိချက်ဖြစ်တယ်ဝိနည်းလမ်းကြောင်းကိုချုပ်ပြီးကျင့်နေတယ်ဒါမိမိတို့ဘယ်လိုပြောရမလဲတ
ို့ရပါဘူးစင်စည်းတာတွေမြင်းစည်းတာတွေဟောနောက်ဆုံးစိုက်ကားကိုစိုက်ကားလို့မလို့ကြတော့အကိလာနာဆိုစီးလို့ရပြီလေအမြင်တိတ်ဆန်နေစီးတာမျိုးဒေယဟမတော့ဖြစ်မရှိပါဘူးเนาะအရာမျိုးတွေလည်းအတူတူမမှားစီဘူးဒါဦးစင်ကအခုဒီနေရာနေပြောနေခြင်းဖြစ်တယ်ကဲတခါကြီးမာရောနားလေလားနားလေเนาะဦးစင်ပြောပွဲရလားဦးစင်မပြစ်မှားပါနဲ့ဆရာတော်ကြီးတွေမပြစ်မှားပါနဲ့မိမိတို့မသိပဲနဲ့တစ်ခါအရန်ပြစ်မှားလိုက်တော့မလုပ်ရဘူးမလုပ်ပါဘူးအမှားမှန်အကြောင်းအကောင်အဆိုးအကြောင်းအကျိုးတွေအကုန်လုံးကိုတေချာဖွင့်ချတာဒီမှာဗုဒ္ဓလိုလိုကြောင့်ပြောရင်ပြဿနာမရှိပါဘူး။အခုဦးစင်းပြောတဲ့စကားတွေဦးစင်းတောင်းယူရပါမယ်နော်။ဘုရားရဲ့ထေရဝါဒပိဋကတ်စာပြေလမ်းစဉ်နဲ့မကန့်ညိတာမျိုးဆိုဦးစင်းတို့ရေရေပြောလို့ရပါဘူး။ပြုပြင်ရမယ်ဒါကြီးက။ဒိုင်းနာတင်နာလိုဒိုင်းနာလိုဦးစင်းပြောခဲ့ပါမယ်။ဒါမိုင်းကိုဆရာတော်ညက်ဆက်ပြီးဒီကောင်မလို့အတူတူပြောပြပါမယ်။ဦးစင်းတို့မြန်မာပြည်ကဆရာတော်တန်တာတော်ကြီးအရင်ပြမားနေပါလေ။နော်ကောင်းဆောင်ဗုဒ္ဓရဲ့ဟောကြားခဲ့တဲ့ဓမ္မတွေကောင်းဆောင်နားမလည်ဘူး။မိမိတို့တည်ထားတဲ့ဟိုအယူအဆတပိုင်းတစားလေးတွေနဲ့ပဲကဲ့ရင်ဝေဖန်မှုတွေများနေပါလေ။ရန်တော်ကမှလည်းဒီတိုင်းပါပဲနော်။တချို့တရားဓမ္မတွေဝီနည်းကိုအထိုက်အယောက်သိတယ်။သိပေမဲ့အားလုံးကောင်းဆောင်မသိတဲ့အတွက်မိမိတို့အသိမပြည့်စုံတဲ့အတွက်ဘုန်းကြီးတွေတိုက်ခိုက်နေတယ်ပြစ်မှားနေကြ။ဒါမျိုးမလုပ်ရပါဘူး။ဝီနည်းတွေတည်ယူနေတယ်ဆိုတော့ဗုဒ္ဓလူတော်ကြောင့်သာသနာတော်ကိုအားပေးချီးမြှောက်လို့သာဖြစ်နေတယ်။နော်သာသနာတော်ကြီးကိုမိမိရဲ့ကိုယ်ပဲစိတ်ကနေတဲ့တန်ခါယတနာတော်တွေဗုဒ္ဓလူတော်ကြောင့်ဝီနည်းတော်နဲ့အညီပရိယပฏิပတ်သာသနာ့ကိုအလုပ်ပြီးလုံးနိုင်အောင်သားလေးငါတို့ဘိုင်းဘူးကူညီဖို့မိမိတွေတည်ယူနေတဲ့ဝီနီးတွေနာကြနေခြင်းဖြစ်တယ်လို့သဘောပေါက်ရပါတယ်။တချို့ကဒီလိုမဟုတ်ဘူးတချို့တကားလည်းရှိတယ်။နော်ဝီနီးကိုမတက်တက်တည်ယူပြီးတော့ပြည့်ပြည့်စုံစုံဝီနီးကိုပေါင်းဆောင်နားမလည်ပဲနဲ့ကိုယ့်ရဲ့အတွေးအခွန်လေးနေမှာပေါင်းဆက်ပြီးတော့ဆရာတော်တန်ခါတွေတိုက်ခိုက်နေတာမျိုးကြီးမလုပ်သင့်ပါဘူးလို့ဦးစင်းကပြောချင်ပါတယ်နော်။ဒါကြောင့်တကားကြီးတို့မကြီးတို့ဦးစင်းတို့ဝီနီးတွေပို့ချနေတယ်ဝီနီးတွေရေးသားနေတယ်ဖြန့်ဝေနေတယ်ဆိုတာဆရာတော်တန်ခါတွေတိုက်ခိုက်မှုစော်ကားမှုမဟုတ်ပါဘူး။ဖယားတို့ရောကြောင့်သာသနာတော်ကြီးကိုရှိရှိဒုံကအရိယာသူတော်စင်များဖြစ်တဲ့ဝိတာခါလို့လို့အနာရပင်လို့လို့စိတ်တတူကျေလို့လို့ဖယားလိုလိုကြတာတော့ဝိုင်းပြီးချီးပြောင်းအားပေးခြင်းလို့လို့တာလေဝီလီတွေကိုရေးသားခြင်းဟောကြားခြင်းဖြန့်ဝေခြင်းဖြစ်တယ်ဆိုတော့ပေါင်းဆောင်နားလည်စေချင်ပါလေနားလည်လာတဲ့ကကြီးမကြီးတို့အေးအဲ့ဒါအရေးကြီးတယ်ဘာဖြစ်လို့လဲဦးစင်းတို့ရဲ့ဖယားရှင်ရဲ့သာသနာတော်ဟာဝိုင်းဝန်းပြီးတော့ဟိုအားပေးချီးပြောင်းမှာသာသနာရေးရှိတည်တယ်ယဟန်တော်တွေတသက်သာသနာပြုလုပ်ငန်းလုပ်လို့မဖြစ်နိုင်ပါဘူးလုံးဝမဖြစ်နိုင်ပါဘူးမအောင်မြင်နိုင်ပါဘူးပရိသတ်၄ပါးမျိုးရှိပါတယ်ဘိက္ခုပရိသတ်ဘိက္ခုနီပရိသတ်ဥပါဒကပရိသတ်ဥပါတိကပရိသတ်ဒီပရိသတ်၄ပါးလုံးကဗုဒ္ဓလူတော်ကြောင့်သာသနာတော်ကြီးကိုအားပေးချီးမြှောက်မှာသာသနာတော်ဟာနေလူလောက်ကိုပြန်ထုတ်တော့မှာပါဟိုတတော်လေးကဒကာကြီးတယောက်နေသာသနာတော်ပြန်လင်းဖို့ရှိတာဒီကမေးဆရာတော်သာသနာတော်ရောင်းဝါပြန်လည်ပြီးတော့ထုံးလေးတွတ်တက်လို့ရှိတာဦးစင်းကရဲရဲပြောပါတယ်ရှိပါတယ်ရှိကိုရှိပါတယ်လို့အဲ့ဒါပေမဲ့ရှိတယ်လို့ပြောပြီးတော့ဦးဇင်းတို့အိတ်နေလို့မရဘူး။နော်ဘုရားလိုလိုကြောင့်ဘုရားရှင်ရဲ့သာသီပရိယတ်ကြီးကိုသင်ယူမှမယ်၊ပူဇော်နေရမယ်၊ဟောပြောနေရမယ်။မသိတဲ့ပုဂ္ဂိုလ်တွေသိအောင်ဘုရားလိုကြောင့်ပုံသင်နေရမယ်။အဲ့လိုလုပ်ရင်ကိုယ်တိုင်လည်းကျင့်ရမယ်၊တရားတော်မှလည်းကျင့်အောင်၊မိမိတည်င်းသုံးဖို့ဒီသံဃာတော်တွေကျင့်အောင်ဦးဇင်းတို့ဆွဲဆောင်ပြီးတော့သာသနာပြုလုပ်မယ်လို့လုံးမဒီလိုစေသာသနာပြန်လင်းပါမယ်။လင်းလာတော့လင်းမယ်၊ကြိုးစားဖို့လို့လုပ်တယ်။ဘာလို့လို့လဲ။ကြိုးစားဖို့လို့လဲ၊ဇဲမလျှော့ဖို့လို့လဲ။အတိုက်ခိုက်တွေကတော့ရှိမှာပဲလောကကြီးမှာအတိုက်ခိုက်တွေတော့ရှိတာပဲမကြိုက်တဲ့လူတွေကတော့တိုက်ခိုက်မှာပဲပုတ်ခတ်မှာပဲစော်ကားမှာပဲဒါရင်ကိုတိခန့်ချင်းဘုရားမြတ်စွာပြောတဲ့ခန္တီတရားကိုလက်ခံထားပါဘာတရားကိုလက်ခံထားပါခန္တီတရားကိုလက်ခံထားပါသူတို့ပုံမှာစိတ်မဆုံးနဲ့ဒေါသမထွက်နဲ့မေတ္တာတရားဖြစ်ပြန်လဲတုတ်ပြန်ပါဘာဖြစ်ပြန်လဲတုတ်ပြန်ပါအဲ့ဒီလိုခန္တီမေတ္တာတရားကိုလက်ခံထားပြီးတော့ဝိရိယအကြီးကြီးမားမားဖြင့်နိရန္တရဘာဝနာတွေတက်မယ်ဦးဇင်းတို့ဟုတ်ပြီလားနိရန္တရဘာဝနာတွေဖြင့်မပြတ်မကွက်ဦးဇင်းတို့ဓမ္မဝိနည်းသာသနာပြုလုပ်ငန်းတွေလုပ်မယ်ဆိုရင်သာသနာလာနေကြီးဟာကဘာပေါ်မှာမကြခင်ကြံ့နေထုံးနေတာမှာပါယုံလားဦးဇင်းတို့အခုလည်းသာသနာတော်ကြီးကြံ့နေလင်းပါမယ်ဒကာမကြီးတို့ကယူနော်အားမငယ်ပါနဲ့မိမိတို့တောင်သာသနာတော်ကြီးကိုတကယ်ထုံးလင်းစေခြင်းယူဗစက်နဲ့မပြောပါနဲ့နော်လက်တွေ့မိမိတို့ဆိုရင်လူဆိုရင်လူနဲ့ဆိုင်ရာလူချင်းဖို့လူဝိနည်းတွေကိုကောင်းစွာဖိုင်တာပါဟုတ်ပြီလားယနေ့ခေတ်ငါးပါးတည်လာလုံပြီလားမလုံနဲ့လူမများဘူးလားကြည့်ဘာနာရီပါတော်ကိုပြန်လဲဆက်စစ်လိုက်ဦးစင်းတို့မြန်မာနဲ့ကဘာအခြေအနေကိုကြည့်လိုက်ဘာနာရီပါတော်သူတော်ဘာကိုမတက်ဖြတ်ရတယ်မိမိကြောင့်သူတော်ဘာရဲ့ဒုက္ခရောက်တာနည်းနည်းမှမရှိစေရဦးစင်းတို့မေတ္တာတောက်ပြန်မှလည်းပါလေနေညမေညတာဒုက္ခမိတ်စေရဟာလားတဦးတယောက်ရဲ့တဦးတယောက်ဟာတဦးတယောက်ရဲ့အပေါ်ရပါတ
ဒီဘုံနေညဒုက္ခကိုဘယ်လိုပြောဆင်းရဲဒုက္ခကိုနားသိစရာအလိုမရှိအောင်လို့နော်အခုခင်မြန်မာပြည်ရဲ့အခြေအနေကိုကြည့်ပါတူးနဲ့တူးအယူအဆမတူဘူးဝါဒမတူဘူးအတွေးအခေါ်မတူဘူးဆိုတိုက်ခိုက်နေကြမှန်လားဦးဇင်းတို့လားကြည့်ဒီနေညမြညာတော့ဒုက္ခမိတ်စရာလို့မေတ္တာတုတ်တွေကိုတွင်တွင်ကြီးဟောနေတဲ့ဘုန်းကြီးတွေကိုယ်တိုင်နိုင်ငံရေးတွေကိုရှုပ်ဟုတ်ပြီနော်အချင်းချင်းစိတ်ဝင်ပြီးအောင်ဟ
ตั้งก็ยังเราเรียนเช่นเดียวกันกันเลยเนาะเช่นเดียวกันเมื่อเรื่องตัดดีก็ช่างเลยจ้าบอกพี่น้องเนี่ยยังไม่เนี่ยตัดดูคำไม่เสียหรือพยายามเลยไม่ตัดตัวเลยเนี่ยสอนพยายามหัวใจแกทำให้กูดูได้เลยหัวเลยทำให้มันไล่หน้าจ้าบูตัดดีเนี่ยตัดมาคุยกับเจ้าเป๋พากับเจ้าเป๋เนี่ยตั้งก็คุยกับเจ้าเป๋เนี่ยยังไม่เนี่ยตัดดูคำไม่เสียพยายามหัวเลยมาตายยังได้ที่ยังบูดามาอยู่ตัดเอกบูดามันรู้เรื่องเกี่ยวเจ้าเนี่ยไม่ตัดเลยอะไรท่า
နဲ့ ရင်းပြီးတော့ ကာကွယ် ဆောက်ရှောက်တယ်လို့ပဲ တတော်အားလုံးပေါ်မှာ မေတ္တာ ပလိုရမယ်လေ ထားရမယ်လို့ ဗုဒ္ဓနဲ့ဆို ဟောပါလေရနဲ့ မြန်မာပြည်သူပြည်သားတွေ နော် တဏ္ဍာရကမတွေ မိမိတို့အချင်းချင်း ဝါရမတု စိတ်ဝမတု အတွေးခေါ်မတု သတ္တနာမတူတာနဲ့ အချင်းချင်းတိုက်ခိုက်နေကြ တဏှာတွေတိုက်ခိုက်တယ် အချင်းချင်းတက်ဖြတ်ဖို့ စောသားမှုကြီး တိုက်ခိုက်နေကြတယ် ဆိုရင် ဦးဇင်းတို့ မြန်မာပြည်နဲ့ တာဝန်သားတော်ဟာ ရေရှည်တည်နှံ့ပါမလား တွေး အကြောင်းအကျိုးဆက်ဆက်ပြီး တွေးလိုက်ပါလေ အသိဉာဏ်ရှိတဲ့လူတိုင်း သိပါလေ ပညာရှိတဲ့လူတိုင်းနားလည်ပါလေ မြန်မာပြည်ရဲ့အနာဂတ်ကိုပြန်ကြည့်ကောင်းဖို့မရှိသေးပါဘူးကောင်းဖို့ရှိသေးလားပြန်ကောင်းခြင်းဘယ်လိုလုပ်မလဲနားပါးတိလာမြတ်တမောင်ကိုအားလုံးလုံလုံချုံချုံထိမ့်သိမ်းရမယ်တဦးနဲ့တဦးမေတ္တာကရုဏာနဲ့ရှိရမယ်ကိုကျင်းစာတရားတွေအကျင့်တရားတွေရှိဖို့မလိုဘူးလားလိုလားလိုလေတခါကြီးမှာကြည့်လေပါဏာတိပါတာဘယ်လိုလုပ်လဲလုံတဲ့လူကရှားပါပြီဟုတ်ပြီလားရှားပါပြီဒါပေမဲ့လုံတဲ့ ပါဏာတိပါတာကိုကောင်းစွာထိန်းသိမ်းနေတဲ့ကိုကျင့်တိကကိုထိန်းသိမ်းနေတဲ့သူတော်ကောင်းလေးတွေအနည်းငယ်ကြံနေလေးတို့ကညီမကြီးကနည်းနည်းတော့နေတယ်ဦးစင်ကမြင်ပါတယ်ဟုတ်ပြီလားတော်တော်လေးဒါဦးစင်တို့ရဲ့အမြင်ပေါ့နော်ဘာဖြစ်လို့လဲဆိုတော့အကြောင်းအကျိုးတွေဆက်ဆက်နေပါလေဒီလနဲ့ဆက်နေတဲ့လောကကြီးတစ်ခုလုံးကဘုရားရဲ့စာပေတွေမှာအများကြီးဖွင့်ဆိုထားပါတော့ဒီအကြောင်းတွေဦးစင်မပြောတော့ပါဘူ
ကိုမတီရဝါဒအမိခံတယ်ဗုဒ္ဓမြတ်စွာဘုရားကလည်းဝိနည်းဓမ္မကြီးပေါင်းဆောင်မကျင့်သုံးမှုဆိုရင်ကိုကအမိခံထေရဝါဒမှာဖြစ်တယ်။ဘာလို့ပဲခေါ်လဲ။ဒါကိုသိဖို့လိုရယ်ဦးဇင်းတို့သာသနာဝန်ထမ်းရှင်ရဲ့ဘွားတွေနော်။ထေရဝါဒတို့အမိခံရင်ဗုဒ္ဓမြတ်စွာဘုရားကလည်းဝိနည်းကိုအကောင်းဆုံးအတတ်နိုင်ဆုံးဦးဇင်းတို့ရိုးရိုးတည်တည်ချင့်ကြရမှာဖြစ်တယ်။ဟုတ်ပြီနော်။ ဒါကြောင့်မို့အဲ့ဒါအရေးကြီးနေတယ်။ဒါကြောင့်ယဟန်တော်ဒီမှာလည်းဝိနည်းကိုကျင့်သုံးမှုလို့လေ။လူတွေကဓမ္မတွေကလည်းဒီနာဝသီလမြတ်တမကိုကျင့်သုံးမှုမလိုဘူးလား။လူတွေမာနတိပါဠိကံမကြည့်တော့လေဦးဇင်းတို့ကြောင်းနေတဲ့မှာဆန်းကြောင်းနေရှိ။နားတွေလည်းဖန်သွားတယ်။ဦးဇင်းတို့ကနားလေးကိုမြင်ပြီးစိတ်ချမ်းသာလို့ကိုယ်ရင်လေးအစာလေးကျွေးလို့ကုသိုလ်တွေတူးလို့ပြော။ဦးဇင်းတို့စာဝါရီချနေတဲ့အချိန်
ဒီလိုမျိုးတော့ဘာလို့လောကအလူသားတွေရဲ့သူတို့စီးပွားရေးတွေလဲဟိုရှောင်းရှောင်းနေတာလဲဖြစ်မှာပေါ့နော်ဒါတော့ထားလိုက်ပါမယ်ဆိုတာကမိမိတို့ဟာမိမိတို့ရဲ့စီးပွားရေးပြည့်စုံမှုကျမ်းမာရေးပြည့်စုံမှုတွေကြောင့်ဟိုသူတော်ဘာကိုထိခိုက်မှုမဖြစ်စေရဘူးလေ။ဘာကြောင့်မိမိတို့တွေကျမ်းမာရေးတွေချူချာနေတယ်အတိတ်ကဒီနာတွေအားနေခဲ့လို့ဘာတွေအားနေခဲ့လို့ဒါတချို့ကအတိတ်ကိုပုံချတယ်လို့ပြောမှာမ
ကာမတက္ကရာတမာဒိဋ္ဌိညာဆိုတာရှိရပါတယ်။ဘာညာရှိလို့လဲ။အဲကာမတက္ကရာတမာဒိဋ္ဌိညာရှိရပါတယ်။ဒီညာမရှိပြီထေရဝါဒအစဖို့ဘူး။ဟုတ်ပြီလား။ကံကံရဲ့အကြောင်းအကျိုးကိုယုံကြည်ရတယ်။မိမိဘာကြောင့်ယောဂညာလဲ။ဒီပစ္စုပန်မှာကျမ်းမာရေးမစင်ခြင်းဘူးနဲ့အတိတ်အကြောင်းကြောင့်ပါပါတယ်။လက်ခံအောင်စဉ်းစားလား။ဦးဇင်းတို့ဘုံဝိသကနာဘုံညတာဆိုတာရှိပါတယ်လူတိုင်းမှာ။ဒီဘုံဝိ
ဟိုဒိဋ္ဌိစသည်ဖြင့်ပြောဒါတွေကမားနေတဲ့အရှင်ဖြစ်တယ်ဒါဒကာမားတွေသိဖို့ဦးဇင်းတို့ဒီကနေ့ကြောက်လိုက်ပါလေဦးဇင်းတို့ဒီနောက်ဟာတော့အကံကံရဲ့အကြောင်းအကျိုးကိုတတ်ဝင်ယုံကြည်ရပါလေဟုတ်ပြီလားဒီကံရဲ့အကြောင်းအကျိုးတတ်ဝင်ယုံကြည်ဘာဖြစ်လာလဲကိုချင်းစာတရားတွေရှိလာတယ်အကျဉ်းသားတရားတွေဖြစ်ပေါ်လာပါလေအများအပြစ်မယုံကြည်လို့ပါမယုံကြည်လို့အဲ့လိုဖြစ်နေကြတယ်ဟုတ်ပြီလားဒါကြောင့်သူတို့ဘာကိုတတ်နေတဲ့ပြင်းစဲနေတယ်ဆိုတာကိုပြန်ခံရအောင်လို့သူဘာဖြစ်လဲမယုံကြည်လို့ပဲဒီပုံကိုကြီးကဘာဖြစ်လက်တွေ့မမြင်ရလို့လေနားလည်အောင်စဉ်းစားတာအဲ့ဒါကြောင့်အရေးကြီးပါတယ်အခုသူတို့ဘာတတ်ကိုတတ်နေကြပြီအချင်းချင်းလေးတိုက်ခိုက်နေကြတယ်ဦးဇင်းတို့မြင်နေရပါတယ်
ဒါကြောင့်မဟုတ်ဘူးသေးတော့မြန်မာပြည်ကြီးကကဘာမှလည်းအချင်းချင်းတတ်နေကြတယ်။တချို့ကရန်ကုန်ရှိလို့တတ်တယ်။တချို့ကဘာမှမဟုတ်ဘူး။ဒီတိုင်းပြည်အသက်ခံရတာမရှိဘူးလား။စင်တာပေါ်မြန်မာပြည်နဲ့တာဝန်ရေရှည်တည်တမ်းမတည်တမ်းဘူးဆိုတာကိုညင်းပြည်နာနဲ့တိုင်းလိုက်ပါခေတ္တမှာရှည်ရှည်ဝေးဝေးမတွေးနေပါဘူး။ဟုတ်ပြီနော်။အားနေနာနာကြီးမှာဘာနာနီဘာသာပြီးဘာလာလဲ။ကြီးလိုက်အောင်အားနေနာ
လို့ဘုရားမြတ်စွာဟောပါတယ်။နားလည်အောင်ဥစဉ်ပြောတာဒီလိုရှိတယ်။ပြီးဒါထားလိုက်နောက်တစ်ချို့လူတွေဆိုကြောင်နေငယ်မလာသွားပြီးသူများပြစ်စီတွေမတရားခိုးယူတာမရှိဘူးလား။ရှိတယ်ဘလိုင်းယူတစ်ချို့ဆိုရင်ဆိုင်ကယ်မောင်းရင်းနဲ့ဓာတ်ထောက်ပြီးတော့ဖုံးလူတာတွေလည်းမရှိဘူးလား။ရှိနေကြပြီ။ရန်ကုန်မြို့မှာအခုအဆူဆုံးဖြစ်နေပြီ။အိမ်မနေတာတော့မလုံခြုံတဲ့ဘဝတွေပြစ်စီလူရဲ့မှုတွေခံနေရ။ရှိဖို့မြန်မာပြည်ရဲ့အာသနာအခြေအနေမြန်မာနိုင်ငံရဲ့အခြေအနေဟုတ်ပြီလား။ဒါကြောင့်ကိုကိုချင်းဒီလားအရင်ကလာတော့ကြည့်လိုက်ရင်ကျိုးပြက်တဲ့တွေမများလာဘူးလားများလာတယ်။စောက်ထိန်တဲ့သူတော်စင်တွေစောက်နည်းနည်းတော့နေတယ်လို့ဥစဉ်လို့မြင်ပါတယ်နော်။အဲ့လိုရှိတယ်။အမြန်မာကြီးရဲ့အခြေအနေကဘာမှလည်းနှိုက်ကြည့်လိုက်ဖို့ဟုတ်ပြီလား။ဒါကြောင့်ကိုပါဏာတိပါဒအာတိန်နာဒါနကာမေသူမိစ္ဆာစာယနေ့ခေတ်မှာကြည့်ဖို့ကာမေသူမိစ္ဆာစာရဆိုတာအညာကျဲပါတယ်။နောက်အများကြီးလူငယ်တွေ living together ရှိတယ်နော်။အဲ့ဒါမျိုးတွေလည်းတည်ထားရမယ်။နောက်အချင်းချင်းလူငယ်တွေတဘာဝချစ်ကြိုက်ပြီးတော့မိမိတို့မထိန်များခင်မှာနော်လုံချုံမှုတွေဟာကာမေတုမိစ္ဆာသာရကံထိုက်ပါတယ်ဒါရီကိုလူငယ်တွေမသိကြတော့ဘူးမသိတော့လုံချုံမှုတွေရှိလာနိုင်တယ်နော်ရှိတယ်လို့လည်းကြားနေရတယ်ဒါမျိုးဆိုတော့ဘာဖြစ်ပါလိမ့်မယ်ကာမေတုမိစ္ဆာသာရကံနဲ့မလုံချုံတော့ဘူးဟုတ်ရလားဦးဇင်းပြောတာပြောချင်တာဒီကိုချစ်တိလမြတ်ဓမ္မတွေကိုချိုးဖောက်နေတဲ့မြန်မာပြည်ရဲ့သာသနာဘယ်တော့မှပြန်လည်ပြီးထွန်းလဲတာမျိုးရှိနိုင်ပါဘူးတိုးတက်တာမျိုးရှိလာပါဘူးဟုတ်ပြီလားဒီကိုချစ်တိလမြတ်ဓမ္မတွေကောင်းတာစောက်ထိန်မှသာလေဒီမြန်မာပြည်ရဲ့သာသနာပြန်လည်ထွန်းလဲတာမျိုးဦးဇင်းကခိုင်မာယုံကြည်ထားပါတယ်အမြဲတမ်းကိုကြီးတိနာရဲ့ကောင်းလာနေစီမိမိတို့စိတ်ကြီးစင်ကြယ်လာတယ်ဒီဗရတရားတွေလွတ်ကင်းလာတယ်ကောင်းမွန်တဲ့ဉာဏ်ပညာတွေဖြစ်ပေါ်လာတယ်ဉာဏ်ပညာဖြင့်တေချာစင်စင်သုံးသပ်ပြီးတော့ငါတို့အတိုင်းဒီသားတော့ဘလို့တွတ်တက်အောင်လုပ်မယ်ဆိုတဲ့အတွေးခေါ်ကောင်းတွေပေါ်လာပါတယ်ပေါ်ပြီးတော့အကောင်းဆုံးမီဒီယာဖြစ်ပြီးဘဝဖြစ်တက်ကြီးတက်ကြီးစူးစမ်းမယ်ဆိုရင်မြန်မာပြည်ရဲ့သာသနာပြန်လည်ထွန်းလဲတာမယ်လို့ဦးစင်ယုံကြည်တယ်မန္နာရကယူတယ်အဲ့ဒါပဲနော်ကြည့်ပေါ်အဲ့ဒီမှာတာမင်းမေးစားမူသားဝါဒဆိုလည်းပြောမနေနဲ့ဟုတ်မလားမူသားလို့ရေးလို့တုံးနေတယ်မူသားမှာလေငါမချောဆိုပြီးတော့လုပ်နေကြနိုင်ငံရေးသမားတွေကလည်းမူသားဝါဒတွေအမျိုးမျိုးတိုက်ခိုက်တယ်။အမျိုးမျိုးရေးသားတယ်ဟုတ်ပြီလား။အစီအဝေးသမားတွေကလည်းမိမိတို့စီဝါရေးရောင်းအောင်တက်အောင်မူသားဝါဒတွေနဲ့သုံးတယ်။ဟောနာသတင်းမီဒီယာတွေကအမျိုးမျိုးဒိညာပြီးတော့သတင်းတွေရေးတယ်စသဖြင့်မရှိဘူးလား။ရှိတယ်အချင်းချင်းနဲ့လိန်နေကြတာပဲ။ဟောနာလိန်တာကများဘယ်လိုပြောရမလဲ။မူသားမပါလိန်တာမချောဆိုပြီးတော့ဟိုဘယ်လိုပြောရမလဲ။စာပြေဟောပြောနေတဲ့ပုံစံတွေကလည်းဟောလိုက်သေးတယ်ဟုတ်ပြီလား။ဒါစသဖြင့်ပေါ့နော်မြန်မာပြည်ရဲ့မူသားဝါဒဟာလည်းဘလို့ပြောဘောက်ပေါက်နေပြီတခါကြီးမှာဟုတ်လားဒါကြောင့်မို့ဒီကိုချင်းတိကားတွေကိုမယုံကြည်တော့ဘူးဒီတိကားကိုထိမ့်ပြီးအကျိုးရှိတယ်ဆိုလည်းမယုံကြည်မှုမရှိတော့ဘူးလိန်နာကိုပဲဘလို့ပြောရမလဲစတိုင်တစ်မျိုးလိုဖြစ်နေတဲ့ခေတ်ကြောင့်လာတော့ယုံမှန်ကြီးလောကသာသနာတော်ကြီးကဘလို့တော့ကောင်းမှုရှိတော့မလဲဟုတ်ပြီလားဒါကြောင့်မို့လိန်လည်းမှုတွေများတယ်တည်င်းတွေလည်းလိန်နေစီးပွားရေးလောကလည်းလိန်နေနိုင်ငံရေးလောကလည်းလိန်ကများလာတယ်ပေါ့ဒီလိုဆိုတော့ဦးဇင်းတို့မြန်မာပြည်ရဲ့သာသနာအခြေအနေစောင့်ကြည့်ကြဟုတ်ပြီနော်ကဲနောက်ဆုံးတော့တူလာမေရီယာပြောမနေရတော့เนาะအများအားဖြင့်အမှုရေးစေဝါတွေသုံးဆက်လာပြီမြန်မာပြည်မှာငယ်ရတဲ့အကြောင်းသူအကြောင်းသားလေးတွေရောအမှုရေးစေဝါသုံးနေပါပြီเนาะဦးဇင်းတို့ဖန်တက်ကတော့တက်တော့ကလည်းတချို့တကာမှလည်းထိုင်းယူတတ်တော့တယ်ဟို GPC ចောင်းဘတ်တို့ဟိုးဦးဇင်းတို့ကော့ကတောင်ဘူဘတ်တို့ဟုတ်ပြီလားဒါတော့အစ်စ်နေရောက်နေပြီမြန်မာပြည်ရဲ့တာဝန်ဟုတ်ပြီလားလူသားတွေရဲ့ကိုချင်းတိလာခေတ်ပညာတတ်တော်လို့အမိခံတဲ့တက်ကတော့ចောင်းသားလေးကိုလည်းကြည့်လိုက်ပါဦးဟုတ်ပြီလားကိုချင်းတိလာတွေဘယ်တော့ခိုင်မာနေပြီလဲဒီလိုဆိုတော့ဦးဇင်းတို့မြန်မာပြည်တိုးတက်ဖို့ဆိုတာလူငယ်တွေရဲ့ကိုချင်းတီလာကိုပြန်ပြုပြင်ဖို့လိုလားမလိုဘူးလားလူကြီးအသက်ကြီးတဲ့လူတွေကလည်းကိုချင်းတီလာကိုပေါင်းမကောင်းပြန်ကြည့်ဖို့ဦးစင်တို့တိုင်းပြည်မှာဟာလာခေါင်းဆောင်တွေကြတဲ့ပုဂ္ဂိုလ်ကြီးတွေဟုတ်ပြီလားထားလိုက်ပါတော့ဒါရီကဦးစင်တို့နဲ့မဆိုင်ဘူးမပြောပါဘူးအရှင်ကကိုချင်းတီလာကောင်းမှခေါင်းဆောင်တွေကလည်းကိုချင်းတီလာရှိရမယ်ပြည်သူကြီးသားတွေကလည်းကိုချင်းတီလာရှိရမယ်အဲ့လိုကိုချင်းတီလာရှိပြီးအချင်းချင်းအချင်းသားတရားတွေမေတ္တာတရားတွေကိုဖြစ်နော်လက်ကင်ထားမှသာလေဒီတိုင်းပြည်နဲ့ဒီသာသနာပြန်လည်ထုံးနေပါမယ်ဒါတို့အဲ့လိုသာသနာထုံးလို့မဟုတ်ဘူးဦးဇင်းတို့ဘယ်ကနေပြန်ပြင်ရမယ်ဆိုရင်အခြေခံ foundation လို့ခေါ်တယ်လူငယ်တွေကျောင်းသူကျောင်းသားတွေကိုကိုချင်းပြည်လာမြင့်အောင်ပြန်လာလုပ်ဖို့လိုပါတယ်ဒါမှယနေ့ကအားနေနေတယ်လုံဖို့မိနေကြပြီအချင်းချင်းတော့တိုက်ခိုက်နေကြတယ်စော်ကားနေကြတယ်ခေရောက်တော့မြန်မာပြည်နဲ့သာသနာဘယ်လိုတိုးတက်မလဲဆိုတာကြံစည်စားဖို့ဦးဇင်းပြောတယ်ဟုတ်ပြီလားဒါတော့မိုက်လို့ပေါ်ပါလားဒါကြောင့်မိမိတို့ဘုရားကြီးဒါအတိုင်းပြည်နဲ့သာသနာကိုပြောနေတယ်မိမိတို့ကအပေပိတ်ဖို့ဆိုရင်ဘယ်လိုလုပ်ရမလဲကိုချင်းပြည်လာအရေးကြီးဆုံးပြီဟုတ်ပြီလားလိုက်ဆိုလိုက်ကိုယ်ချင်းဒီလာမြတ်ဓမ္မကိုကောင်းစွာယုံကြည်ဆောင်ထိန်လေတေမင်းကိုပင်ရင်ဆိုင်ရဲ့လို့
ลายากระดีกองยีเป็นลายากระดีกองยีเป็นคุยอนาบาลัยยาลงบุคุยอนาบาลัยยาลงบุติขาชงสุทาวเซนติขาชงสุทาวเซนกูจิตติลามยัตตมะโกกูจิตติลามยัตตมะโกกองสายงจีสอบเทิงเลนกองสายงจีสอบเทิงเลนติเมงกูเป็นยินสายเยโล ลายากระดีกองยีเป็นคุยอนาบาลัยยาลงบุติขาชงสุทาวเซนติขาชงสุทาวเซนเทกายุรุไมโรเนาะมิมิโรบัวจิมาเลี้ยงยาตั้งตั้งเลี้ยงเพื่อศึกษาตากูเช่นกันยินดีจริงมิมิโรเยกูเช่นตีลาสูเรงาบาตีลาวเราต้องสอนสอบเทิงไรกาลูกเจ้าว่าลูกวินิโรก็ต้องสอบเทิงไรสัมบะ ที่เราจะมีมิโรเซ็กชันทางเลี้ยงลูกศิษย์เยอะๆอีกอามาแค่อันนี้เป็นเซ็กชันทางมันไม่ใช่เรื่องปกติเลยสิ่งละมิมิโรอยากลูกเจ้าว่าลูกวินิเรกูก้องสอนมาสอบเทคนิคแบบเช่นเดียวกันนะลูกเจ้าว่าลูกวินิเรกูก้องสอนเทคนิคอะไรมาสิมิมิโรกูเซ็กกันอย่างนี้เนี่ยชั้นอาบาลีเนี่ยทางนี้ก็ลำบากมิมิโรเล่าได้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 มาเกี่ยวชื่อนี่เลยเนี่ยเยอะๆว่ามิมิโรเล่าเองมิมิโรเล่ากันในเนี่ยน้องสาวตีมีเนี่ยมาด้านหน้ามีเนี่ย
ဒီနေ့ညမှာဦးဇင်းတို့ဒုတိယသာဝကချင်းဖြစ်တဲ့တကိုးရမှာဒီနေ့ရရောင်းမှုတဲ့အရှင်မောင်ကနန်ကြီးဆိုကြည့်လိုက်ပါဘုရားငါရတဲ့တုတ်ထောင်းနေချင်းကိုခံရတယ်အယူဒီဘုံဘုံမြတ်ချင်ပါဘူးသူ့လောက်တော့မဆိုးပါဘူးယနေ့ဖြစ်နေတဲ့ကင်စာတွေကိုဘစ်တွေသူ့လောက်မဆိုးပါဘူးဆိုးလာတဲ့အရာတွေမရှိဘူးဘာမှမဟုတ်ပါဘူးဗျာဒါကြောင့်မို့အဲ့ဒီဟာသူ့လောက်တဲ့ရှောင်းလန်းခဲ့တဲ့မရ
ောင်းမယ်ဆိုမရဏမင်းကိုစစ်ခင်ကိုအစင်သစ်ရှိပါတယ်ကြောက်စရာမလိုပါဘူးလူလားဗျာမလိုပါဘူးဒီချင်းတရားဆိုတာကြောက်ဖို့တရားမဟုတ်ဘူးဒီချင်းတရားဆိုကြောက်ဖို့မဟုတ်ဘူးနော်မတေးခင်မှာတော့လေကိုချင်းတီလာရှိရှိဖြစ်နော်နေထိုင်ဖို့တော့အထူးအကြောင်းမတေးခင်ကိုချင်းတီလာတွေဖောက်ပြန်သွားမှာဘူးကြောက်ရွံ့ကြရမယ်တုံ့လို့ကြရမယ်ထိတ်ကန့်ကြရမယ်ကိုချင်းတီလာဖောက်ဖြတ်ခြင်းမိမိတို့ရဲ့ငရဲသွားဖို့လက်မှတ်တွေကျူတင်ဖြတ်လာခြင်းနဲ့တွေ့တယ်ဘာသွားဖို့လက်မှတ်ကျူတင်ဖြတ်လာတယ်တွေ့တယ်အေးအပေသွားဖို့လက်မှတ်တွေကျွတ်ပြီးဖြတ်ပြီးကြတယ်မြန်မာနိုင်ငံလူကြီးကနော်ဟုတ်လားသူတစ်ပါးရံပြောင်း6ချင်း6အမျိုးမျိုးတွေကိုယုံကြည်ပြီးတော့မိမိတို့ရဲ့ကိုယ်ချင်းတီလာကိုချုပ်ဖောက်ပြီးတော့လူသားချင်းချင်းမိမိတို့နော်တိုင်းပြည်လူသားယူကုံအောင်နှမချင်းချင်းစော်သားနေကြတပ်ဖြတ်နေကြပြင်ပယ်နေကြနှိမ့်ဆက်နေကြလိန်နယ်ကောက်ချက်နေကြတက်ကြောက်စရာမကောင်းဘူးကောင်းတယ်ဒါကြောင့်မြန်မာပြည်တာဝန်မှာမကြည်ပေါ့ဘူးလို့ဥစဉ်ပြောလိုက်တာဒါပဲဟုတ်ပြီလားတခါကြီးမကြီးကိုကြီးဒီကချိုးပေါက်လိုက်ခြင်းကမိမိအတွက်အပေသွားဖို့အတွက်လက်မှတ်ကျူတင်အော်ဒါမှာလိုက်ခြင်းမှာဖြစ်တယ်ဦးစင်ကပြောစေချင်တယ်နော်ဒါကြောင့်မိမိတို့ဟာတေချင်းတရားကိုကြောက်ရအောင်မဟုတ်ဘူးမိမိတို့ရဲ့ကိုကြီးဒီလာတွေကိုပျက်စီးမှာကိုကြောက်ဘာလို့ကြောက်အေးမိမိတို့အချမ်းမကြီးတွေချူချာမှာကိုမကြောက်နဲ့ကိုကြီးဒီလာပြတ်မှာကိုကြောက်ဟုတ်ပြီလားမိမိတို့စီးပွားရေးတွေပြတ်မှာကိုမကြောက်နဲ့ဘာပြတ်မှာကိုကြောက်စီးပွားရေးပြတ်ရင်သဘောပဲကျမ်းမာရေးမကောင်းတဲ့သဘောပဲကိုကျင့်တီလာပြက်ရင်တန်တရားအလျှောက်လုံးအပေလေးကိုရုပ်ရလိမ့်မယ်ဘယ်ကိုရုပ်ရလိမ့်မယ်မိမိရဲ့တမိုင်းရလဲလှပါမလားအာဒီပုပ်ကိုအချက်မကောင်းဘူးဗျာမိမိတို့သွားပြီမိမိတို့ဘဝသွားပြီဟာလားဘိုးစင်ပေါင်းဆက်သားမီးမြစ်အစင်ဆက်အကုန်လုံးကိုသိခါကြပြီကိုကျင့်တီလာဖောက်ပြန်သွားတဲ့ပုပ်ကိုဒီမှာဟုတ်ရလားတမိုင်းလှနေလားတမိုင်းလည်းမလှဘူးတန်တရားလည်းမလှပါဘူးအပေလေးပုံမှာနော်အပြန်ပြန်အနန္တငရဲ့တိရစ္ဆာန်ဖြိတ်ကြအတုလက်ခဲ့လေရောဘောဘောဘောများဆုံးနှစ်ပေါင်းများဆုံးမခံရဘူးလားခံရမှာဒါကြောင့်စီးပွားပြက်နေတဲ့ဘဝလေးဟုတ်လားကျမ်းမာရဲ့ချူချာတဲ့ဘဝပဲကိုကျင့်တီလာပြက်နေတဲ့အန္တရာယ်မလျှောက်လို့ဒုက္ခရောက်နေဟုတ်လားတကယ်မှန်ပြီဒါကြောင့်ဒီကိုကျင့်တီလာကိုဘောဆောင်စောင့်ထိန်လိုက်ပြီဆိုဘယ်လိုဖြစ်လာလဲမိမိတို့ရဲ့လက်ပြာလုံးပြီးနေနာဟာလူဘဝမှာလူနဲ့တူအောင်နေခဲ့ငါရဲ့တီလာကိုကောင်းစွာဖြစ်ခြင်းအချင်းသာမေတ္တာတရားအပြစ်ပြင်းငါလောကကြီးမှာနေထိုင်ခဲ့တယ်တည်တဲ့အချိန်ကလည်းမဆန်းပါဘူးနောက်မှကိုကျင့်တီလာရှိတယ်နာမငါကိုယ်ပဲဘုရားတရားပန်းတာယန္တနာ၃ပါးရှိတယ်ဘုရားကိုပဲအာယုပြီပြီတည်တရားကိုပဲအာယုပြီပြီတည်တန်ခါကိုပဲအာယုပြီပြီတည်မိမိတို့တို့ထားတဲ့ဒါနတွေကိုပဲအာယုပြီပြီတည်အပင်ပိတ်ကြရားပါပိတ်ပါရှင်းလားဦးဇင်းပြောတာအပင်ပိတ်ရဲ့ဆိုတော့သောတာပန်မှာပိတ်တာမဟုတ်ဘူးဗျကိုကျင့်တီလာရှိပြီတရားနဲ့တည်တဲ့လူတိုင်းအကုန်လုံးပါဖြစ်တယ်အပင်ပိတ်တယ်တရားနဲ့တည်တယ်ဆိုတော့တရားရမှာမဟုတ်ဘူးဗျခမိုင်းဌာနလုပ်တဲ့အကြောင်းကိုပြန်တွေ့ရင်ဒါစာကံလုတ်တိဖြစ်နေတယ်အဲ့ဒါအဲ့ဒီအဲ့ဒီသိအပေပိတ်တိလားဆောက်တဲ့နေ့ကကိုတိလားလေးပြန်စင်မြင်ပြီးနှလုံးသွင်းသိအပေပိတ်ဟုတ်များဂုံတော်ပွားများခဲ့တဲ့ကမိမိဂုံတော်လေးပြန်အာရုံကြည့်သိအပေပိတ်ရှင်းလားလို့ပြောလား
ဒါကြောင့်အပေပိတ်ရစေကိုကြည့်တီလာရှိလို့အပေပိတ်ကြတာဒါပိတ်လို့ကိုကြည့်တီလာရှိလို့ဒါကြောင့်ဒီမှာယူဒီစလို့ဘဝဆိုတာအပေပိတ်ရစေမဆန်းပါဘူးကိုကြည့်တီလာလို့ကောင်းတာထင်းထင်းကြပါလို့ဦးစင်ကပြောချင်တယ်ဝိညာဉ်ကလည်းမယူဘူးအေးအဲ့လိုရေးကြည့်တယ်ဒါကြောင့်ဒီပြဿနာတရားငါးပါးအဲ့မှာဦးစင်ဟောကြားဖို့ပါတယ်နော်ကြောက်ရမယ်ပြဿနာတရားငါးပါးဖျားပြတ်စွာဟောခဲ့ပြီမဟုတ်လားခင်ဗျ
မလားညာတိပြဒနာဆင်ကျူးတွေတည်ရင်ပျက်စီးတဲ့ဘာမှဝမ်းနေတဲ့အောင်ရှိဘူးတဲ့ဟုတ်ပြီလားအဲအဲ့လိုမျိုးဘောဂပြဒနာစီးစိမ်ဥစ္စာတွေဆုံးချုံးနေပျက်စီးတဲ့ကြောက်စရာမလိုဘူးတဲ့ကြောက်ရမှာဒကာမကြီးတို့စိုးရိမ်ရမှာပိဏပြဒနာဒိဋ္ဌိပြဒနာဘာပြဒနာဘာပြဒနာပိဏပြဒနာလေဒိဋ္ဌိမိမိတို့ကိုချက်တင်တာတွေဖောက်ပြန်ပါဘူးကြောက်မိမိတို့ရဲ့အယူဝါဒတွေတမ္မာအယူဝါဒတွေမိစ္ဆာအယူဖောက်ပြန်ပါမှာဘူးကြောက်ယနေ့ခေတ်ကစိုက်ဝါးတွေညာဖြစ်ဖို့သုံးတဲ့လူတွေသတိထားနော်စိုက်ဝါးတွေဗုဒ္ဓဘာသာတွေကလောက်ဟိုသာသနာတွေကလောက်ထွက်တဲ့ပုံစံတွေလည်းရှိတယ်။ဘာသာဘာသာကိုစော်သားတိုက်ခိုက်စားပြီးအယူဆတွေအမျိုးမျိုးတုတ်သိမ်းပြီးတော့ဘာသာဘူးပြောင်းလုပ်နေတဲ့မိစ္ဆာဝါဒတွေမြန်မာပြည်မှာအများကြီးထွန်းကားနေတာဦးစင်းတို့စာဖတ်ရင်သိရပါတယ်။ဒီဒါအတွက်ဦးစင်းကဒီကနေသတိပေးလိုက်ပါတယ်။မိမိတို့ကြောက်ရမှာဟာဘာပြဿနာဘာပျက်စီးမှာကိုကြောက်ရမှာလဲ။တီလာပျက်စီးမှာနဲ့အယူပျက်စီးမှာကိုကြောက်။ရှင်းလားဦးစင်းပြောတာ။ဟေးအရာလေးပါပါမိုင်းနော်အရင်အချီလိုဦးစင်းပြောလိုက်ပါဟုတ်ပြီလားဒါကြောင့်မို့မိမိတို့ဘဝမှာကိုချင်းတီလာမြတ်ဓမ္မကိုလက်ခံထားပြီးဆိုရင်အဖေကပြည်ပြီးသားပါပါဒါကြောင့်စီးပွားရေးတွေကောင်းတာမကောင်းတာကမိမိတို့စူးစမ်းဖို့ဟုတ်ပြီလားအေးပြေးဖို့ဦးစင်းပြောနေတာမဟုတ်ဘူးမိမိတို့ကကိုချင်းတီလာမြတ်ဓမ္မကိုလက်ခံထားပြီးတော့အချင်းချင်းအချင်းနာမေတ္တာတရားနဲ့ဆက်ဆံပြီးတော့မိမိတို့ရဲ့စီးပွားရေးချီးပွားတွတ်တက်အောင်ဗုဒ္ဓမြတ်စွာဘုရားဟောကြားခဲ့ပါတယ်မဟုတ်တာမဟုတ်ဗုဒ္ဓမြတ်စွာအကုန်ဟောတယ်ဟုတ်ပြီလားလုံနာဝီရိယအပြည့်အစုံမိမိတို့တွေစူးစမ်းရမှာလေဟုတ်ပြီလားစန္ဒာတိပတိစိတ်တာတိပတိဝီရိယတိပတိဟုတ်ပြီလားဝီမန္တာတိပတိအဓိပတိတွေတက်ပြီးတော့စူးစမ်းမယ်ဆိုမအောင်မြင်စရာမရှိပါဘူးလောကီလုပ်ငန်းနဲ့အောင်မြင်ပါလေလောကုတ္တရာလုပ်ငန်းနဲ့အောင်မြင်ပါလေဘာပဲလို့လို့အောင်မြင်ပါလေဒါကြောင့်ဒီသာသနာတော်ကြီးရေရှည်တည်တတ်မလားပုံကြီးထုံးလင်းလာမလားဆိုတဲ့မေးခွန်းကိုဦးစင်းပြန်ပြီးပြောရမယ်ဆိုရင်ဦးစင်းတို့သာသနာပြုခေါင်းဆောင်တွေဖြစ်တဲ့ယဟန်တန်ဃာတော်တွေဒီကောတဂါရမရိအာလုံးဗုဒ္ဓမြတ်စွာပြောခဲ့တဲ့အစုံအမကိုအာလုံးလိုက်နာကြမယ်ဆိုရင်ကိုကိုတိုင်းနဲ့ချစ်သုံးမယ်အများဝင်နေတဲ့ချစ်သုံးအောင်ဟောပြောတိုက်တွန်းရည်သားဖြန့်ဝေကြမယ်ဆိုရင်ဒီသာသနာဘယ်တော့မှမကွယ်ပါဘူးသာသနာလမ်းရင်းကြီးအပြည့်ပြည့်နဲ့ကမ္ဘာအလယ်မှာပြန်လည်ပြီးထွန်းလင်းလာလိမ့်မယ်လို့ဦးစင်ကပြောကြားလိုက်ပါတယ်ဟုတ်ပြီလားကဲဦးစင်ပြောတာညာပြီးတယ်ဟုတ်ပြီလားဒါကြောင့်တခိုင်းမိုင်ကိုအပယ်ပိတ်ခြင်းဘောင်ပဲဆောက်ရှိရမလဲကိုချင်းတီလာနဲ့ကိုချင်းတီလာတွေဖြူစင်တာထိတ်ပြီးတော့မိမိတို့ဘာလုပ်ရမလဲဖျားကုန်းတော့ပွားပါမယ်ဟုတ်လားဗေဗုဒ္ဓတို့တတိပွားတာလွယ်လွယ်လေးပါပဲနော်ဗုဒ္ဓမြတ်စွာဘုရားရဲ့ဂုံတော်တွေကိုအရင်ပရိယတ္တိအနေနဲ့သင်ယူရပါတယ်စက်မှတ်ရပါမယ်စာပေဆိုတာလိုပါမယ်မလိုလို့မရဘူးနောက်မှဗုဒ္ဓတို့တတိတော့ပွားမတတ်တတ်နေမယ်ဗုဒ္ဓတို့တတိအရဟံအရဟံရွတ်နေလို့မရဘူးလေဒီတဲ့အရဟံရဲ့သဘောကပါလေကိလေသာကင်းစင်တော်မူသောမြတ်စွာဘုရားစိတ်ဝေယယက်လိုက်မကောင်းမှုကိုဖြုတ်တော်မူသောမြတ်စွာဘုရားဟုတ်ပြီလားစသဖြင့်ဗုဒ္ဓမြတ်စွာရဲ့ဂုံတော်ဒီချာအယုံပြုလို့နေပြီးတော့အာဟံအကြောင်းလေးကိုတွေးကြောဆင်ခြင်သုံးသပ်နေရမယ်ပထမဆုံးဂုံတော်ပွားမယ်ဆိုဦးဇင်းတို့ပုံတော်ကိုအာယုံပြုရတယ်ဆိုတာဖရာရဲ့ဂုံတော်ပွားလို့အားကောင်းတော့ဘလို့တိတိဘုံတော်ပေါ့ဟိုရှင်မျက်နာတော်လက်ချီတော်မှစရိတ်မချင်းပင်လုံးဝင်းသည့်ပန်းမင်းအနေချက်တည်းမင်္ဂလာစုဝေးသာဖြစ်လွန်စွာတည့်တည့်တတ်ပေတော်မူသောမြတ်စွာဘုရားဟုတ်ပြီနော်ဒီလိုတည့်တည့်တတ်ပေတဲ့မြတ်စွာဘုရားရဲ့ရှင်မျက်နာတော်အာယုံပြုလိုက်တယ်ဆိုတာဟိုဘလို့ပြောရမလဲစိတ်ပေါ်အာယူလိုက်တဲ့သဘောပါပဲ။ဖခင်ရဲ့ပုံတော်အာယုံပြုလိုက်ပြီးမိမိချင်းညိုတဲ့ပုံတော်အာယုံပြုပြီးတော့မိမိကအာရဟံတစ်လုံးချင်းပွားတော့ဟုတ်ကလား။ကိလေသာကင်းစင်တဲ့ပုံတော်မြတ်စွာဘုရားမှာလောဘမီးဒေါသမီးမောဟမီးမာမာနမီးအိတ်တာမစ္စရိယမီးတွေတခုမှမရှိတော့အားလုံးဝါဒနာနဲ့တကောပယ်တတ်တာဖြစ်တော့မီးတွေရဲ့မိမိကလောဘဖြစ်လာရင်လောဘကင်းစင်တော်မူသောမြတ်စွာဘုရားမြတ်စွာဘုရားပိုင်ဆိုင်မှုတွေသတိတမဲ့ကောင်းမှုအကုန်စုပ်အိုးမိမိမှာရှိတာတဲ့ပစ္စည်းလက်လာဘာတွေလည်းတွေ့တာမှုလုံးဝမရှိတော့ကိလေသာခတ်သိမ်းကင်းငြိမ်းပြီးတော့အမြဲတမ်းစိတ်ချမ်းမြေ့နေတဲ့မြတ်စွာဘုရားရဲ့အာရံဂုံကိုအာယုံပြုဖို့ဟုတ်ပြီလားဘုံတော်ကြီးအမြဲတမ်းစင်ကြယ်နှလုံးသွေးနေတာအာရံဂုံတော်ဖြစ်နေပါလေမလွယ်ဘူးလားလွယ်လားလွယ်တာပဲစိတ်ကြွေရရနိုင်မကောင်းမှုကိုမပြုတ်ဘူးဆိုမိမိကမကောင်းမှုလုပ်တော့မှဆိုဘုရားကိုအာယုံပြုလိုက်အော်တို့ရဲ့ဗုဒ္ဓမြတ်စွာလူကြွေရဖြစ်စီလူမကြွေရဖြစ်စီမကောင်းမှုကိုအနှဲငယ်တော့မလုပ်ပါလားဘုရားရှင်ရဲ့ဟာလားမကောင်းမှုကိုမလွန်ကျူးတဲ့အာယုံပြုဖို့ဘုံတော်တွေနှလုံးသွေးပြီးတော့မိမိကိုမကောင်းမှုတွေမလုပ်ဖြစ်တော့ဘူးပေါ့ရှင်းလားသိတော့လားဒီလိုဘုရားရဲ့အကြောင်းကိုတွေးနေပေါ့တမန်တော်မူတာကိုမပွားမှရတာပဲတစ္ဆာလေးမှာမျက်နှာရောက်ဆရာမလို့အလိုလိုကိုရိုနာတိတော်မူတယ်တမန်တော်မူတာကိုမပွားရင်ဟော
body man time up, while a body being a swimming trouble from Yasavia, Piawim, make a so large in you, I am you, any body, no body yin, a body at Chiro Yenimala, body no country, body no country, so the body being Yema, Yasavia, Piawim, coming to Yan Yamu, pointing on a so large, I will tell on the city, Yan, I will do like all, Ula, any new I am you, Tama Damuro, this I live on Yakiyago, say Yamalu, Ludo, Kuro, Tito, Yasavia. น้องตัวจริงอ่ะแต่ก็ไม่มีญาณนี่พ่นในหลังเลยมั้ยโอ้พี่นะพ่นหลังเลยมั้ยมีมีโดมาเนาะตะแกกูสิ่มันในญาณนี่พ่นในหลังเลยมั้ยลูกพี่สิ่งอ่ะยุ่งจริงเลยโอ้พี่นะอัตตมาตัมพุทโธโหลบาลีโหจุไล่กันน่ะอนัตถ์เนี่ยมาเนาะไอ้หนูตรีเนาะยัสสาพะยาตะบ้าเด้ไอ้นี่บอดี้ฉิ่นเหรอเยมาหุล่ะจริงๆอายุอยู่เนาะยัสสาพะยาอันนี้มาตะมีมีญาณญาณลงอะคันนี้เปลี่ยนตรีไล่จริงๆโอ้พี่นะไอ้หนูမျိုးด่าพุทธายะกงโดรีอี
ဒီကိန်းသွားတော့စိတ်ကိုချမ်းပြေလာတယ်။သာသနာကိုချစ်စိတ်ကိုတစ်ဖွဲဖွဲပေါက်လာတယ်။မဟုတ်တာမှန်တယ်များဘာမှလုပ်ချင်စိတ်မရှိဘူး။ဒါဥစဉ်ပြောသဘောပေါက်လား။သောတာပန်တိမမဟုတ်တာလုပ်ချင်တာမဟုတ်ဘူး။မဟုတ်တာတွေမလုပ်ချင်တာမဟုတ်ဘူး။သောတာပန်မတိမိနဲ့ဒီလားရှိတဲ့ပုဂ္ဂိုလ်မှန်ရင်ဖခင်ရဲ့ဂုံတော်ဥပ္ပါညာနေတယ်ဆိုမိမတို့ယင်တာမကောင်းတာမလုပ်ချင်တော့။သာသနာနဲ
mimi gula ini memang kangen cincin ni, mimi ya piye dah ni gula, memang kangen cincin cendera ni, bukan untuk di suami si. Hobi nak lagi mana ni? Tanya orang lagi mana ni? Mimi lo buang masih cinta biro, tiada yang mana minus, ye ye masih kencing, kuzin di ni betul lah sampai lagi mana? Tiada bukan sah cincin mah. Biar bunga bunga ni, wanya wa, salah biro, betul ni gula, pihon itu wa, di lo sini mimi lo anu pepe babi, ke dua jalan kuzin jora, ke kuzin, na sampul ni tanya ni, tak tanya tanya lagi ano? Kujin di lam ya damago, kau sah yang si sahaja, temen gubeng yang saya lu, laya gadi kau ibe, kuyon nampak lebih lembu, teka cungzu tawasin. เอ้มีเจ้าหนุ่มที่การเรามาดีอ่านแล้วมีมีรูปวาจีมากูเส้นเนี่ยช่างเนี่ยจำมาช่างกับสามพี่ในไทยดีหรอมันน่าดีกูเยี่ยมมากเส้นขึ้นนี่ต่างกันละอ่ะเป๊ะเป๊ะเช่นเดียวกันนี่มีรูปเย่กูเจ็บดีละเนี่ยเดี๋ยวมาก้อนส่วนยงยงจีจีพี่เนาะสีวายยังจำพี่สิไหนไงยังจำพี่สิลุงกูยังจำพี่สิมีดูมีดีเย่กี่สาวจำพี่สิพ่อพี่ยังมุ่งมั่นชีวิตเนี่ยเย่ยังมุ่งมั่นติงเอาอ่ะตัดแต่งเอาชิมยังดูกัน มีมีโรย์ได้กี่ตาดนาจีวันโตจะออกกูดีกูดีจูซามาโตไหนจะมาสิบุญตรีเข้าเหนียวเหนียวเข้าอะไรสุดอีเดนเบบงยัง